င်္ဂလာပါရှင်။ Washington DC မြို့တော် View American တန်ကနေ2016ခုနှစ်ဇွန်လ10ရက်ဗုဒ္ဓဟူးနေ့ညနေခင်း TV စီစဉ်လေးကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲအထိထိုင်ရိုက်ထုတ်လွှင့်ပေးတော့မှာရှင်။ American နိုင်ငံသားဝန်ကြီးရော Hillary Clinton ကပထမဆုံးအမျိုးသမီးသမ္မတလောင်းအဖြစ်သမိုင်းမှတ်တိုင်စိုက်ထူနိုင်ပြီဖြစ်တဲ့ကြောင်းအင်္ဂါနေ့ပါတီတွင်အကျိုးမဲပေးပွဲတွေအပြီးကြေညာလိုက်ပါတယ်။ American သမ္မတဘရက်အိုဘားမားနဲ့အိန္ဒိယဝန်ကြီးချုပ် Narendra Modi တို့အင်္ဂါနေ့ကသမ္မတအင်ဂျီတော်မှာပြည်ဆောင်ပြီးရာသီဥတုဖောက်ပြန်မှုတွေကိုထိန်းသိမ်းရေးဆွေးနွေးကြပါတယ်။ရုပ်နိုင်ငံ၄ပိုင်း၂ထဲမှာအမေရိကန်ထောက်လှမ်းရေးလေရင်တွေမပြန်သန်းဖို့တရုတ်ကထပ်ပြီးသတိပေးလိုက်ပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဟောင်း Hillary Clinton ဟာအမေရိကန်ရဲ့အထက်ပါတီကြီးတစ်ခုဖြစ်တဲ့ Democratic Party ကိုစားပြုပထမဆုံးအမျိုးသမီးသမ္မတလောင်းတစ်ယောက်အဖြစ်အင်္ဂါနေ့တုန်းကကြွေးကြော်လိုက်နိုင်ပါပြီ။First time in our nation's history that a woman will be a major party's nominee. သမိုင်းမှတ်တိုင်တစ်ခုကို site to light နိုင်ပါပြီ။ကျမတို့နိုင်ငံရဲ့သမိုင်းမှာပထမဆုံးအချိန်အမျိုးသမီးတဦးအဓိကပါတီကြီးရဲ့သမ္မတလောင်းဖြစ်လာတော့မယ်လို့ Mrs. Clinton ကပြောသွားတာပါ။အင်္ဂါနေ့ကကျင်းပတဲ့သမ္မတလောင်းအကျိုးရွေးပွဲတွေမှာသူရဲ့ပြိုင်ဘက် Vermont ပြည်နယ်ထက်လွတ်တော်အမတ် Bernie Sanders ကမြောက်ဒါကိုတာနဲ့ Montana ပြည်နယ်တွေမှာအနိုင်ရပေမဲ့တောင်ဒါကိုတာ New Mexico နဲ့ New Jersey ပြည်နယ်တွေမှာတော့ Mrs. Clinton ကအနိုင်ရပါတယ်။ American ရဲ့အကြီးဆုံးပြည်နယ် California မှာလည်း Mrs. Clinton ပဲအနိုင်ရပြီးပြည်နယ်ကိုယ်စားလှယ် 455 ဦးတည်းကအများစုရဲ့ထောက်ခံပေးရခဲ့တာပါ။သူတို့အားလုံးနှစ်ဦးစလုံးကိုဒီသမ္မတ Barack Obama ကအင်္ဂါနေ့မှာဖုံးဆက်စကားပြောခဲ့ပြီးတော့ Mrs. Clinton အနေနဲ့ပါတီသမ္မတလောင်းအဖြစ်အရွေးခံရဖို့လိုလောက်တဲ့ကိုယ်စလဲမဲ့အရေးအတွက်ရရှိသွားတဲ့အပေါ်မှာချီချူကွန်ပျူတာစကားဆိုခဲ့ပါဗျ။ Mr. Sanders ကိုတော့စီးပွားရေးအရာမညီမျှမှုတွေကိုတိုက်ဖြတ်တာလို့ကိစ္စရပ်တွေမှာအမေရိကန်သားမောင်းများစွာစိတ်ပါဝင်စားလာအောင်စီရင်လှုပ်ရှားနိုင်ခဲ့တဲ့အတွက်ကျေးဇူးတင်စကားဆိုခဲ့ပါဗျ။အမေရိကန်သမ္မတ Barack Obama နဲ့အိန္ဒိယဝန်ကြီးချုပ် Narendra Modi တို့အင်္ဂါနေ့ကသမ္မတအင်ဂျီတော်မှာတွေ့ဆုံခဲ့ကြပြီးတဲ့နောက်ပြုလုပ်တဲ့ပူးတဲ့သတင်းစာရှင်းလင်းပွဲမှာသမ္မတအိုဘားမားကရာသီဥတုဖောက်ပြန်မှုတွေကိုရပ်တန့်နိုင်အောင်တနိုင်ငံပူးပေါင်းလှုပ်ဆောင်သွားမယ်အကြောင်းနဲ့ဒီနေ့အစောပိုင်းတုန်းကပါရီမြို့မှာသမိုင်းဝင်ရာသီဥတုပြောင်းလဲခြင်းဆိုင်ရာသဘောတူညီချက်ရယူနိုင်ခဲ့တာနဲ့ပတ်သက်လို့မှတ်ချက်ပေးပြောသွားပါတယ်။ We discussed how we can as quickly as possible bring the Paris agreement into force. ပါရီသဘောတူညီချက်ကိုဘယ်လိုအမြန်ဆုံးအောက်ထည့်ဖော်နိုင်မလဲဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြပါတယ်။Mr. Modi တင်ပြထားတဲ့အိန္ဒိယနိုင်ငံမှာနေအောင်ကြီးစွမ်းအင်နဲ့တန့်ရှင်းတဲ့သဘာဝစွမ်းအင်တွေအသုံးပြုနိုင်ရင်းနဲ့ပတ်သက်လို့အရေးကြီးတဲ့ရည်မှန်းချက်တွေစတင်နိုင်အောင်ကျွန်တော်တို့ဘဏ္ဍာရေးအရဘယ်လိုထောက်ပံ့ကူညီနိုင်မလဲဆိုတာတွေပါရရှိထားတဲ့သဘောတူညီချက်တွေကိုချစ်ရင်ရာသီဥတုဖောက်ပြန်မှုတွေနဲ့ပတ်သက်လို့ကျွန်တော်တို့နှုတ်ဦးစလုံးဘလောက်ထိအလေးနက်ထားတယ်ဆိုတာထင်ရပါတယ်လို့သမ္မတအိုဘားမားကပြောသွားတာပါMr. Modi ကလည်းသူတို့နှစ်ဦးစလုံးဟာရာသီဥတုဖောက်ပြန်မှုတွေကိုရပ်တန့်နိုင်အောင်အတူလက်တွဲဆောင်ရွက်သွားမယ်လို့ပြောခဲ့ပါတယ်။အိန္ဒိယနိုင်ငံအနေနဲ့ရာသီဥတုပြုပြင်ပြောင်းလဲရေးဆိုင်ရာဒီပါရီမြို့သဘောတူညီချက်ကိုဒီနှစ်မကုန်ခင်မှာလက်မှတ်ရေးထိုးဖို့ Mr. Modi ကသူ့ရဲ့အမေရိကန်ခီးစဉ်အတွင်းဂတိပြုပြောလာမလားဆိုတာကိုကြွမ်းကျင်သူတွေကလည်းစောင့်ကြည့်နေပါတယ်။အိန္ဒိယဘက်ကလက်မှတ်ထိုးဖို့သဘောတူခဲ့မယ်ဆိုရင်တော့ပါရီသဘောတူညီချက်ကိုမျှော်မှန်းထားတဲ့ဒီ2020ခုနှစ်ရည်မှန်းချက်မတိုင်ခင်မှာအကောင့်ထည့်ဖို့လှုပ်ဆောင်နိုင်မှာပါရှင်။တရုတ်နိုင်ငံရဲ့လေပိုင်နက်ထဲမှာအမေရိကန်ထောက်လှမ်းရေးလေယာဉ်တွေပြန်တန်းတာတွေမလုပ်ဖို့တရုတ်နိုင်ငံဘက်ကထပ်မံသတိပေးလိုက်ပါတယ်။အရှေ့တရုတ်ပင်လယ်ပြင်တွေကနိုင်ငံတကာလေပိုင်နက်အတွင်းပြန်တန်းနေတဲ့အမေရိကန်ထောက်လှမ်းရေးလေယာဉ်တစ်စင်းကိုတရုတ်တိုက်လေယာဉ်တစ်စင်းကအနည်းငယ်ရှစ်လောက်တဲ့အထိအနီးကပ်ပြန်တန်းခဲ့တယ်လို့အမေရိကန်ကာကွယ်ရေးအရာရှိတွေကပြောဆိုခဲ့ပြီးမှပဲတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနကလည်းတုံ့ပြန်ပြောဆိုလိုက်တာပါ။美方频繁地对中国相关的空域进行抵近侦查。တရုတ်နိုင်ငံရဲ့လေကြောင်းပိုင်နက်ထဲမှာအမေရိကန်ပြည်ထောင်စုကအနိကက်ထောက်လန်းမှုတွေမကြာခဏလုပ်နေတာဟာတရုတ်ရဲ့ရေကြောင်းလုံခြုံရေးကိုထိခိုက်စေပါတယ်။ဒါဟာပြဿနာတွေဖြစ်ရတဲ့အကြောင်းရင်းတစ်ခုပါ။နောက်ထပ်မတော်တဆမှုတွေမကြုံရလေအောင်အမေရိကန်ကအနိကက်ထောက်လန်းနေတဲ့လုပ်ရက်တွေကိုမလုပ်ဖို့တောင်းဆိုပါတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဟုံးလီကဒီကနေ့ဘေကျင်းမြို့သတင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါ။အမေရိကန်ကတော့တရုတ်နိုင်ငံဟာတောင်တရုတ်ပင်လယ်အတွင်းကလူလုံခြုံတွေပေါ်မှာစီးရီးတုချက်နေတယ်လို့ဆွဆွဲထားပြီးတရုတ်ဘက်ကလည်းအာရှတိုက်မှာအမေရိကန်ရေတပ်ကကင်းလှည့်တာတွေစီးရီးလစ်ကျင်တာတွေကိုဝေဖန်နေတာပါရှင်။ပရီပက်ခရီနဲ့ရင်ဆိုင်နေရတဲ့ Syria သမ္မတ Bashar al-Assad ကဆီးရီးယားနိုင်ငံရဲ့အကြမ်းဖက်ဝါဒဆန့်ကျင်စစ်ပွဲကိုဆက်လက်ဆင်နွှဲသွားမယ်လို့အင်္ဂါနေ့တုန်းကလွှတ်တော်အမတ်တွေကိုပြောကြားတဲ့မေးခွန်းမှာကတိပြုပြောခဲ့ပါတယ်။
အကြမ်းဖက်လှုပ်ရှားမှုတွေကိုအမြင့်ပြတ်မချေမုန်းနိုင်သရွေ့ဂါဒေတာသွေးထွက်တန်ယိုပြပခါတွေအဆုံးသတ်မှာမဟုတ်ဘူးလို့မစ္စတာအဆက်ကပြောပါတယ်။မက်စလာတို့ကရှေးအောက်ပယ်မိုင်ရာမြို့ကိုအစိုးရဖွဲ့တွေကပြန်လည်သိမ်းယူနိုင်ခဲ့တာနဲ့အမျှစီးရီးယားကနေရာတိုင်းကိုအကြမ်းဖက်လှုပ်ရှားမှုတွေကနေလွတ်မြောက်အောင်ဆောင်ရွက်သွားမယ်လို့စီးရီးယားသမ္မတကကတိပြုပြောဆိုနေတာပါ။ဒါပေမဲ့အမေရိကန်နိုင်ငံသားရေးဌာနပြောခွင့်ရမတ်ထိုနာကတော့အဆက်ရမိကွန်းကိုအယုံကြည်မရှိသလိုစီးရီးယားမှာဒီကနေ့ဖြစ်နေတဲ့ IS စစ်သွေးကြွတွေရှိနေတဲ့အခြေအနေနဲ့အကူအညီလိုအပ်နေတဲ့ Syria ပြည်သူအများအပြားအတွက်လူသားချင်းစာနာမှုအကူအညီဖြတ်တောက်ခံရတဲ့အခြေအနေတွေဖြစ်အောင်ဒီအဆက်အစိုးရကပဲရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတာလို့ပြောပါရယ်မစ္စတာအဆက်ဘော်ဒဇုံတရားဩစာတက်ရောက်မှုရှိတဲ့ရုရှားနဲ့အီရန်နိုင်ငံတွေကိုလည်းလုံးဝပြတ်သုံးလူနီးပါးဖြစ်နေတဲ့အပြစ်ခတ်ရစရေးသဘောတူညီချက်ကိုအဆက်အစိုးရလိုက်နာဆောင်ရွက်လာအောင်နှားချပေးဖို့မစ္စတာထိုနာကတိုက်တွန်းပြောဆိုသွားပါရယ်ရှင်မြောက်ကိုရီးယားအစိုးရကပလူတိုနီယံထုတ်လုပ်မှုတွေကိုပြန်စနေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်လို့တောင်ကိုရီးယားဆိုရကတိုက်ရိုက်အတိမပြုပေမဲ့ပလူတိုနီယံထုတ်လုပ်မှုတွေနဲ့ဆက်စပ်တဲ့လှုပ်ရှားမှုတွေကိုစိုးရိမ်ကြီးစွာနဲ့အနီးကပ်စောင့်ကြည့်နေပါတယ်လို့ဒီနေ့ပြောဆိုလိုက်ပါတယ်။ဘူကန်이플루토리움을추가적으로확보하기위한여러가지재처리활동을မြောက်ကိုရီးယားကပလူတိုနီယံထက်ရဖို့အတွက်ဒီဇိုင်းမက်မက်လှုပ်ဆောင်နေတယ်ဆိုတာဟာလူတိုင်းသူနေတဲ့အချက်ပါဒီကိစ္စနဲ့ပတ်သက်လို့အမေရိကန်နဲ့တောင်ကိုရီးယားနိုင်ငံအနီးကပ်ပူးပေါင်းဆောင်ရွက်နေပါတယ်လို့တောင်ကိုရီးယားပြည်လဲပေါင်းစည်းဝန်ကြီးဌာနပြောခွင့်ရဂျီအိုဂျူဟီကသတင်းတောက်တွေကိုပြောဆိုသွားတာပါမြောက်ကိုရီးယားဟာပျော်ပြောင်းနျူကလ িয়ার တပ်ပေါင်းဖို့ကနေပြီးတော့ဆွပစ်နျူကလ িয়ার လောင်စာတွေကိုသုံးပြီးပလူတိုနီယံထုတ်ဖို့လုပ်နေတယ်လို့လည်းအမည်မဖော်လို့တဲ့အမေရိကန်နဲ့ကုလသမဂ္ဂတာဝန်ရှိသူတွေကပြောပါတယ်နိုင်ငံတကာအလူမျိုးစွမ်းရည်အေဂျင်စီ IAEA ရဲ့ညွှန်ကြားရေးမှူးယူကီယာအမနိုကလည်းရုံပြောင်းနျူကလ িয়ার တက်ပေါင်းဖို့ကိုမြောက်ကိုရီးယားကပြန်လည်လဲပတ်နေတဲ့လက္ခဏာတွေရှိနေတယ်လို့အင်ကာနေကပဲပြောဆိုသွားပါတယ်။နိုင်ငံကကအကူအညီတွေရဖို့အတွက်အပေးယူလုပ်ပြီးတော့ဒီ2008ခုနှစ်တုန်းကပိတ်ထားခဲ့တဲ့ရုံပြောင်းနျူကလ িয়ার တက်ပေါင်းဖို့ကလှုပ်ရှားမှုတွေကိုပြသတဲ့ဂျိုဒူတက်ပုံတွေထွက်ပေါ်လာပြီးတဲ့နောက်မှာကုလသမဂ္ဂတာဝန်ရှိသူတွေနဲ့ IAEA တို့ကအခုလိုပြောဆိုခဲ့ကြတာပါရှင်။ဆီးရီးယားနဲ့နေဆက်အနီးတူရကီနိုင်ငံအတွင်းကရဲစခန်းတစ်ခုအပြင်ဘက်မှာကားဘုံပောက်ကွဲတာကြောင့်ရဲဝန်တန်တဦးနဲ့အရဲသားတဦးသေဆုံးခဲ့တယ်လို့တူရကီဝန်ကြီးချုပ်ဘီနာလီယန်ဒရမ်ကဒီကနေ့ဗုဒ္ဓဟူးနေ့ပါပဲပြောဆိုလိုက်ပါတယ်။နောက်ထပ်လူ30လဲထိခိုက်ဒဏ်ရာရခဲ့တာပါ။ခါလူမျိုးတွေအများစုနေထိုင်တဲ့နိုင်ငံအရှေ့ပိုင်းကမစ်ယက်မြို့မှာဒီဘုံခွဲတိုက်ခိုက်မှုဖြစ်ခဲ့တာပါ။အခုတိုက်ခိုက်မှုဟာခါစစ်သွေးကြွတွေရဲ့လက်ချက်ဖြစ်တယ်လို့လည်းတူရကီဝန်ကြီးချုပ်ကဖြစ်တယ်ပြောဆိုပါတယ်။တူရကီနိုင်ငံရှစ်တောင်ပိုင်းမှာကိုပိုင်အုပ်ချုပ်ခွင့်ရရေးကြိုးပမ်းနေတဲ့ခါထလုံသမားပါတီ PKK ကလည်းပြီးခဲ့တဲ့ဇူလိုင်လကစလို့တူရကီရဲတပ်ဖွဲ့နဲ့စစ်တပ်တွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေရှိနေတာပါ။မနေ့ကအင်္ဂါနေ့မှာအစ္စတန်ဘူမြို့မှာဖြစ်ခဲ့တဲ့တိုက်ခိုက်မှုအတွင်းထရယာသူတွေကိုဝင်ကြီးချုပ် Idrim တွားရောက်တွေ့ဆုံခဲ့ပြီးတဲ့နောက်အခုလိုပြောဆိုသွားတာပါ။မနက်ခင်းလူသွားလာရှုပ်ထွေးချိန်မှာဖြစ်ခဲ့တဲ့အင်္ဂါနေ့တိုက်ခိုက်ခံရမှုအတွင်းမှာတော့ရဲတပ်ဖွဲ့ဝင်9ဦးအပါအဝင်လူ12ဦးသေဆုံးပြီး36ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်ရှင်။ Pacific ကျွန်းနိုင်ငံပါပူဝါနယူးဂီနီရဲ့မြို့တော် Portမိုရက်စပီမှာဒီကနေ့ဆန္ဒပြနေကြတဲ့ចောင်းသားတွေကိုရဲတပ်ဖွဲ့ကပစ်ခတ်တာကြောင့်လူ20ကျော်ထိခိုက်ဒဏ်ရာရခဲ့ပါတယ်။လူ4ယောက်ထပ်မံလဲသေဆုံးခဲ့တယ်လို့သတင်းတွေမှာဖော်ပြကြပါတယ်။အခရီးလိုက်စားမှုဆွဆွဲချက်တွေနဲ့ရင်ဆိုင်နေရတဲ့ဝန်ကြီးချုပ်ပီတာအိုနီယဲရာထူးကနေနှုတ်ထွက်ပေးဖို့ចောင်းသားတွေကတောင်းဆိုပြီးလွတ်တော်ရှိရာကိုလမ်းလျှောက်ချီတက်ဖို့ဒီပါပူဝါနယူးဂီနီတက္ကသိုလ်ဝင်ထဲမှာစုဝေးနေတဲ့အချိန်ပစ်ခတ်ခံရတာပါ။ကျောင်းသားတွေကိုចောင်းဝင်းထဲကနေမထွက်နိုင်အောင်ရဲတပ်ဖွဲ့ကအရင်ဆုံးလမ်းတွေကိုပိတ်ဆို့ပြီးအဲ့ဒီနောက်မှာမှတနက်နေ့မပစ်ခတ်ခင်မှာဆန္ဒပြသူတွေရှိရကုန်ပြည်ရည်ရုံဘုံတွေနဲ့ပစ်ခတ်ခဲ့တယ်လို့ဆန္ဒပြခေါင်းဆောင်တို့ကပြောပါတယ်။သိဆုံးမှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေကိုတော့အစိုးရအရာရှိတွေကညှင်းဆို့ထားပါတယ်။ကျောင်းသားတို့ကရဲတွေကိုကြောက်ခဲတွေနဲ့ပစ်ခတ်ခဲ့တာကြောင့်ဒါကိုတုံ့ပြန်တဲ့အနေနဲ့ပြည်ရည်ရုံဘုံတွေတုံပြီးချင်းချောက်တဲ့သဘောနဲ့ပစ်ခတ်ခဲ့တာဒါဖြစ်တယ်လို့ဝန်ကြီးချုပ်ကလည်းကြေညာချက်တစ်စောင်ထုတ်ပြန်ထားပါတယ်။ဩစတြေးလျဝန်ကြီးချုပ်ဂျူလီဘီဖျော့ကတော့ကြေညာစွာနဲ့တရားဝင်ဆန္ဒပြခွင့်ကိုတစ်ဖက်စလုံးကလေးစားလိုက်နာကြဖို့တိုက်တွန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးသွားပါမယ်ရှင်။မြန်မာနိုင်ငံသားတွေဗီဇာလျှောက်ထားစရာမလိုပဲစင်ကာပူနိုင်ငံကိုရက်ပေါင်း30သွားရောက်နေထိုင်ခွင့်ရမယ့်အစီအစဉ်ကိုစင်ကာပူဝန်ကြီးချုပ်ရဲ့မြန်မာနိုင်ငံခီးစင်တွင်မှသဘောတူညီချက်ရယူခဲ့ကြပါတယ်။ဒီဇင်ဘာလ1ရက်နေ့မှာစတဲ့အသက်ဝင်မဲ့ဒီဗီဇာကင်းလွတ်ခွင့်အစီအစဉ်ကြောင့်မြန်မာလူငယ်တွေပညာရေးနဲ့အလုပ်ကအခွင့်အလမ်းတွေလည်းပို့ပြီးတော့ရရှိလာလိမ့်မယ်လို့မျှော်လင့်နေကြပါတယ်။မြန်မာစင်ကာပူဆက်ဆံရေးအခြေအနေအကြောင်းကိုတော့ကိုကြီးညန်းကတင်ပြပေးပါမယ်ရှင်။တမန်နိုင်ငံကူးလက်မှတ်ကိုင်ဆောင်ထားတဲ့မြန်မာနိုင်ငံသားတွေအနေနဲ့ဗီဇာလျှောက်ထားစရာမလိုပဲစင်ကာပူနိုင်ငံမှာရက်ပေါင်း30နေထိုင်ခွင့်ရမယ့်အစီအစဉ်ဟာလာမယ့်2016ဒီဇင်ဘာလ1ရက်နေ့မှာစတင်အသက်ဝင်မှာဖြစ်ပါတယ်။အခုလိုရက်ပေါင်း30ဗီဇာကင်းလွတ်ခွင့်ရတာနဲ့ပတ်သက်ပြီးမြန်မာနဲ့စင်ကာပူနှစ်နိုင်ငံကြား
ညာရေးနဲ့အလောက်ကန်ခွင်လန်းတွေပို့ပြီးပွင့်လင်းလာဖို့အများစုကမျှော်လင့်နေကြပါတယ်စင်ကာပူကိုသွားရောက်နေထိုင်ဖို့ဗီဇာကင်းလွတ်ခွင့်ရက်ပေါင်း30ရသွားပေမဲ့စင်ကာပူနိုင်ငံရဲ့မူဝါဒတွေအရတခြားနိုင်ငံသားတွေအလောက်ရဖို့အခွင့်အလမ်းနည်းနေအောင်မှာဖြစ်ပြီးတော့ပညာရေးနဲ့ပတ်သက်လို့ကတော့အခွင့်အလမ်းတွေပိုရှိလာမယ်လို့ Crown Education ကကိုအောင်ကျော်ဆန်းကသုံးသပ်ပါတယ်မြန်မာနိုင်ငံနဲ့ပို့ဝင်လင်းလင်းဖြစ်လာတော့စီမံခန့်ခွဲမှုနဲ့ management ဘိုင်းဆိုင်ရာတွေမှာစင်ကူဘက်မှာကျွန်တော်တို့ကဒီ short term course တွေရှိတယ်နှစ်ပတ်တို့သုံးပတ်တို့အထူးသဖြင့်လူငယ်တွေအတွက်တည်းမဟုတ်ဘူးလူလက်ပိုင်းတို့လူကြီးတွေအတွက်ပေါ့နော်ခုန leadership management နဲ့ပတ်သက်တာတွေနောက် soft skills လို့ခေါ်တဲ့စီမံခန့်ခွဲမှုနဲ့တချို့ပတ်သက်တဲ့ course လေးတွေဒါမျိုးတွေတော့ပို့ပြီးတော့အဆင်ပြေလာနိုင်တာလေးတွေရှိပါတယ်ဟုတ်ကဲ့ပါစင်ကူနိုင်ငံကို visa ကင်းလွတ်ခွင့်ရက်ပေါင်း30ရတဲ့အတွက်ကောင်းတာတွေရှိသလိုတစ်ဖက်ကလည်းသတိနဲ့ကြိုဆိုဖို့လိုတယ်လို့ကောင်ကျော်ဆန်းကဆက်ပြောပါတယ်ဗီဇာကွန်လွတ်ခွင့်အပေါ်မှာလဲကျွန်တော်တို့နိုင်ငံဘက်ကစင်ကာပူနိုင်ငံသားတွေကျွန်တော်တို့မြန်မာနိုင်ငံထဲကိုလာတဲ့အခါမြန်မာနိုင်ငံရဲ့လုပ်ငန်းတွေကိုဖွံ့ဖြိုးတိုးတက်အထောက်အကူပြုစီနိုင်တာဘာတွေလုပ်ရမလဲပေါ့ဥပမာ tourism sectors တွေကိုကျွန်တော်တို့ပိုဖွံ့ဖြိုးနိုင်တာတွေလုပ်နိုင်မလားပေါ့ဒါမျိုးဆိုရင်ပိုကောင်းမယ်ပေါ့နှမဆိုကျွန်တော်တို့လူငယ်တွေအလုရှာရလောက်ပဲဟိုသွားတာမျိုးတာမန်အလဲသွားပြီးပတ်စံဖြုံးမဲ့သွားတာမျိုးဆိုရင်လဲဟိုအကျိုးမရှိမှာဆိုလို့အဲ့ဒီရွေချက်လေးနဲ့ပြောတာပါဟုတ်ကဲ့ပါအရင်ကစင်ကာပူနိုင်ငံကိုသွားရောက်လည်ပတ်ဖို့ဗီဇာကြေးအမေရိကန်ဒေါ်လာ30ပေးသွင်းရပြီးရက်ပေါင်း30အများဆုံးနေထိုင်ခွင့်ပြုထားသလိုမြန်မာနိုင်ငံသားတွေအနေနဲ့စင်ကာပူမှာပညာရေးအလုပ်အကိုင်စတဲ့အခွင့်အလမ်းတွေရှာဖွေဖို့အတွက်ဆိုရင်လည်းအေဂျင့်တွေကတဆင့်ချိတ်ဆက်ဆောင်ရွက်ကြတာဖြစ်ပါတယ်စင်ကာပူနိုင်ငံကထုတ်ပြန်တဲ့ကိန်းဂဏန်းတွေအရ2011ခုနှစ်ကနေ2015ခုနှစ်အတွင်းမြန်မာနိုင်ငံသားတွေစင်ကာပူကိုအလဲပတ်သွားရောက်တဲ့အရေးအတွက်ဟာစစ်နယ်ရာဂိုင်းလုံးတိုးပြီးတသိန်းကျော်ရှိခဲ့တယ်လို့ဖော်ပြထားပါတယ်။စစ်စိုးရတွေလက်ထက်ကတည်းကမြန်မာနိုင်ငံနဲ့စီးပွားရေးအဆက်ဆံတွေရှိခဲ့တဲ့စင်ကာပူနိုင်ငံဟာမြန်မာနိုင်ငံမှာဒုတိယရင်းနှီးမြှုပ်နှံမှုအများဆုံးဖြစ်ပြီးတော့ဧပြီလအထိဆိုရင်အမေရိကန်ဒေါ်လာ13ဘီလီယံကျော်ရှိတယ်လို့လည်းတရားဝင်ကိန်းဂဏန်းတွေကဖော်ပြကြပါတယ်ခင်ဗျာ။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဟောင်းဟယ်လရီကလင်တန်ဟာဒီမိုကရက်တစ်ပါတီကိုစားပြူသမ္မတလောင်းဖြစ်ဖို့အင်္ဂါနေ့ကဒီအကြိုရွေးကောက်ပွဲတွေအပြီးမှာထေချာသွားပြီဖြစ်တာကြောင့်အမေရိကန်ရဲ့ဒီအဓိကနိုင်ငံရေးပါတီကြီးတစ်ခုရဲ့ပထမဆုံးအမျိုးသမီးသမ္မတလောင်းဖြစ်လာတော့မှာပါဆယ်စုနှစ်ပေါင်းများစွာအများရှိမြောက်မှာလှုပ်ရှားလာခဲ့တဲ့ဒီကလင်တန်အနေနဲ့ Republican Party ဘက်ကသမ္မတလောင်းဖြစ်လာဖို့တေချာနေတဲ့ Donald Trump နဲ့ဒီသမ္မတရွေးကောက်ပွဲမှာဘယ်လိုအကျင့်နဲ့ရှင်းပြသွားမလဲဆိုတာကိုတော့ VOA သတင်းထောက် Catherine Gibson ကသတင်းဆောင်မှာပို့ပို့ထားပါတယ်။နောက်လောင်းကတင်ပြပေးပါမယ်ရှင်။ဒီလိုသမိုင်းဝင်အချိန်အခါကိုရောက်ဖို့ Hillary Clinton ပြည်ရှိသူဆက်လမ်းဖြစ်ရတော့ပါ Victory is not about ဒီနေ့ရလိုက်တဲ့အပွဲကလူတူဦးတယောက်တည်းအတွက်မဟုတ်ပါဘူး။ဒါဟာဒီလိုအောင်မြင်မှုမျိုးဖြစ်လာအောင်ပေးဆက်ခဲ့ကြတဲ့အမျိုးသားအမျိုးသမီးမျိုးဆက်အလုံးရဲ့အပွဲပါ။သမရဂရောဘွားကနေအထက်လွှတ်တော်အမတ်အဲ့ဒီနောက်နိုင်ငံခြားရေးဝန်ကြီးတစ်ခါတစ်ခါခက်ခက်ခဲခဲရင်ဆိုင်ခဲ့ရတဲ့အဲ့ဒီနှစ်ကာလတချို့ကသူ့ရဲ့သမရရွေးကောက်ပွဲကိုပုံဖော်ခဲ့တာပါ။ She's smart. She's tenacious. ဟယ်လရီကတော်တယ်၊စွဲကြည့်တယ်။အရှုံးမပေးတတ်ဘူး။နိုင်ငံရေးအတိုက်ခံဖြစ်ပေမဲ့သူ့မှာတခါတလေရင်းနှီးဖော်ရွေတတ်တဲ့အတွင်းစိတ်ကလေးရှိပါတယ်။သူ့ရဲ့ပြောပုံစုပုံကိုကြည့်ရရင်ကြံ့ခိုင်တဲ့နိုင်ငံရေးပြန်ပဲလို့ပြောနိုင်ပါတယ်။ Iskov ဟာသမ္မတဟောင်း Bill Clinton နဲ့အင်ဖီရိုအလုပ်သင် Monica Lewinsky ရဲ့နောက်ွယ်ကဇလံကိုဖွင့်ချခဲ့တဲ့ပထမဆုံးသတင်းထောက်ဖြစ်ပါတယ်။ Hillary Clinton ဖက်ကသတင်းလောကအပေါ်တန်တရာတွေရှိခဲ့သလိုအပြစ်အဝပွင့်လင်းမြင်သာမှုရှိဖို့နောက်တော့နာရီဟာသူ့ခင်မုန်းရဲ့သမ္မတတက်တန်းအတွင်ပိုကြီးမားခဲ့တယ်လို့ Iskov ကပြောပါတယ်။Hillary ဟာကြားမှခွဲခြားမှုဆန့်ကျင်ရေးအကျင့်ပြတ်ခြားစားမှုဆိုင်ရာဆွဆွဲချက်တွေခင်မွန်တယ်ရဲ့အိမ်ထောင်ရေးဖောက်ပြန်မှုစတဲ့ခက်ခဲတဲ့အခြေအနေတွေကိုရင်ဆိုင်ခဲ့ရတဲ့စိတ်ဓာတ်ကြံ့ခိုင်ပြီးဟာတညာရင်တန်တဲ့အမျိုးသမီးတဦးဖြစ်တယ်လို့နောက်သတင်းထောက်တဦးဖြစ်တဲ့ Ron Fornia ကပြောပါတယ်။သူကတော့1980ပြည့်နှစ်တွေကလေးက Hillary Clinton နဲ့ပတ်သက်တဲ့သတင်းတွေကိုရေးသားခဲ့သူပါBe a lot better than Donald Trump. တဲ့အများကြီးတားပြီးတော့သူ့ကိုအနိုင်ရဖို့ဆိုရင်အရင်ကအနေထားလိုမျိုးပဲအငင်းတန်ရမယ်ပွင့်လင်းရမယ်ရည်စရာကောင်းရမယ်ပြီးတော့အားနည်းသူတယောက်ဖြစ်ရပါမယ်။သူဟာပင်ကိုဗီဇအရာနိုင်ငံရေးသမားမဟုတ်ဘူးဆိုတာကိုလက်ခံပေမဲ့ Hillary အတွက်အကြီးမားဆုံးစိန်ခေါ်မှုကတော့သူဟာယုံကြည်ထိုက်တဲ့လူတယောက်ဖြစ်တယ်ဆိုတာသက်သေပြနိုင်ဖို့ဖြစ်ပါတယ်။လူလူကြားဆယ်စုနှစ်နဲ့ချီလှုပ်ရှားလှုပ်ဆောင်ခဲ့တဲ့အတွေ့အကြုံကအားနည်းချက်မဟုတ်ပဲနဲ့အာသာချက်တွေဖြစ်တယ်ဆိုတာကိုမဲဆန္ဒရှင်တွေယုံကြည်အောင် Hillary လုပ်ပါပါလိမ့်မယ်။So many of you feel like you're out there. တို့တို့ကကိုတော့မဘသူမှရှိမနေဘူးဆိုတော့ခံစားချက်လိုမျိုးရှိနေကြပါတယ်။ရှင်တို့တော့မှကျမရှိပါတယ်။ရှင်တို့ရဲ့ခံစားချက်တွေကိုကျမမြင်ရကြားရပါတယ်။ရှင်တို့ရဲ့သမရအနေနဲ့ရှင်တို့တော့မှကျမအမြဲယက်တည်ပြီးသွားပါပါ။
ကလင်တန်ကပါတီကိုစားပြုသမရာလောင်းတေချာပေါက်ဖြစ်လာမဲ့သဘောအခိုင်အမာပြောနေပေမဲ့လည်းသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့ Vermont ပြည်နယ်အထက်လွှတ်တော်အမတ် Bernie Sanders ကတော့အခုချိန်နေ့ဆက်ပြီးရှင်ပြိုင်နေဆဲဖြစ်ပါရဲ့ရှင်နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါတုံးသက်ချက်နဲ့ဘူတုဒ္ဒရပွဲကဏ္ဍဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါလေမနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းဒီချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရားမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာဒိုမီနိုကစားရေးနိုင်ငံရေးအကြောင်းဆွေးနွေးနေကြတဲ့သက်ကြီးရွယ်ဦးတွေ၊စေပင်လေးဆက်ရုံအလုပ်သမားတွေ၊ဓမ္မမဟုတ်သမရလောင်းတွေအကြောင်းပြောဆိုနေကြတဲ့ဖိဖားရောက်ကျူးပါနိုင်ငံသားတွေကိုအမေရိကန်ပြည်ထောင်စုမိုင်ယာမီကလေတဲ့ဟာဗာနာလို့ခေါ်တဲ့နေရာမှာတွေ့ကြမှာပါ။အမေရိကန်နဲ့ကျူးပါနိုင်ငံအကြားဆက်ဆံရေးပြည်လဲကောင်းမွန်လာတာနဲ့အမျှကျူးပါနဲ့ဒီတောင်ပိုင်းဖလော်ရီဒါပြည်နယ်အကြားကူးလူဆက်ဆံမှုတွေပိုပြီးတော့များလာလိမ့်မယ်လို့လည်းမျှော်လင့်နေကြတာပါ။မိုင်ယာမီမြို့ကကျူးပါရင်ကျိမှုအကြောင်းကိုတော့ view သတင်းတောက်လင်ယန်းနဲ့ Joseph Mock တို့ပေးပို့ထားတဲ့သတင်းဆောင်ပါကိုကိုအောင်ကဆက်ပြီးတော့တင်ပြပေးသွားပါမယ်ရှင်။တမ်ပင်တွေ၊ဆေးပင်လိပ်တွေ၊ကော်ဖီအစားအစာ၊ဆဲဆာအကနဲ့ဒိုမီနိုကစားနေတာတွေကိုတွေ့တာကြောင့်လက်တင်အမေရိကနိုင်ငံတနိုင်ငံကိုရောက်နေသလားလို့ထင်မှတ်မားစရာရှိပေမဲ့မဟုတ်ပါဘူး။ဒါဟာအမေရိကန်ပြည်ထောင်စုအရှေ့တောင်ပိုင်း Florida ပြည်နယ်မိုင်ယာမီမြို့ကလက်တဲ့ Havana Havana မြို့ငယ်လေးလို့ခေါ်တဲ့အရက်မှာပါ။အဲဒီနေရာက Cell Ocho ရှစ်လန်းကတော့အဝေးရောက်ကျူးဘားနိုင်ငံသားတွေရဲ့အလွမ်းဖြေစရာကျူးဘားနိုင်ငံငယ်လေးလည်းဖြစ်ပါတယ်။ And then in 1959 this a very large number of people ငါတသက်ပြီးအလုံးနဲ့လည်းမဝေးပဲသွားရေးလာရေးလည်းလွယ်တဲ့အတွက်1959ကစလို့ကျူးဘားဒုက္ခသည်အများပြဒီနေရာကိုစပြီးခြေချလာတာပါ။မြို့လေကောင်းတဲ့နေတဲ့ရှစ်လန်းတစ်လျှောက်မှာအဓိကထားပြောင်းရွှေ့လာတဲ့အတွက်လည်းဒီနေရာလက်တဲ့ Havana ရဲ့ချက်ချက်ချတဲ့နေရာဖြစ်လာပါတယ်။ကမ္ဘာလူကြိုက်အများဆုံးကျူးဘားစားတောက်ဆိုင်လို့အတော်များများကအတိအမှတ်ပြုထားတဲ့ Versailles စားတောက်ဆိုင်ဟာဆိုရင်လေလစ်တဲ့ Havana မှာရှိနေတာပါဒီစားတောက်ဆိုင်ပိုင်ရှင် Philip Vols ဟာမိဘနှစ်ပါးနဲ့အတူမိုင်ယာမီကိုငယ်စဉ်အချိန်တည်းကရောက်ရှိခဲ့တာဖြစ်ပြီး1982ခုနှစ်ကစလို့ဖခင်နဲ့အတူစားတောက်ဆိုင်လုပ်ငန်းကိုစတင်ခဲ့တာပါမိုင်ယာမီမှာတော့ Versailles ဟာအကောင်းဆုံးကော်ဖီဆိုင်ပါဗျာကျူးဘားအမေရိကန်နေရာဒီဆိုင်ကိုလာပြီးကော်ဖီတောင်းရင်အားကစားကစားလို့နိုင်ငံတကာအရေးခင်းတွေအထိပြောဆိုဆွေးနွေးကြပါတယ်။ဒါပြင်နိုင်ငံရေးသမားတွေသတင်းတောက်တွေနဲ့အမေရိကန်ရောက်ကျူးဘားမျိုးဆက်တဲ့လူငယ်တွေဟာရေမြေသစ်မှာအခြေချနေရသူတွေအကြောင်းပြောဆိုဆွေးနွေးနိုင်ဖို့ဒီနေရာကိုလာရောက်လေ့ရှိပါတယ်။ဒီနေရာတယောက်တယောက်တွေ့ဆုံဖို့နေရာကောင်းတစ်ခုပါ။သမရတွေအားလုံးလည်းဒီမှာလာကော်ဖီတောက်ဘူးကြတယ်လေ။ဆေးပင်လိပ်ဟာလည်းကျူးဘားယဉ်ကျေးမှုရဲ့အစိတ်ပိုင်းတစ်ခုဖြစ်ပြီးဂွာဒနာမီရာဟာနာမည်ကြီးဆေးပင်လိပ်ဆိုင်တစ်ဆိုင်ဖြစ်ပါတယ်။ဆိုင်ကိုလာတဲ့သူတိုင်းကိုကျူးဘားကော်ဖီနဲ့အဲခံပြီးဒါဟာကျူးဘားရဲ့ယဉ်ကျေးမှုဖြစ်တယ်လို့ဆိုင်မန်နေဂျာ Eric Otero ကပြောပါတယ်။ Each cigar touches over 4000 heads. ဝယ်ယူသုံးဆွဲသူတွေစီကိုမရောက်ခင်ဆေးပင်လိပ်တွေကိုလူထောင်နဲ့ချီလုပ်ခဲ့တာပါ။အထူးစီမံထားတာလည်းဖြစ်ပြီးဒါဟာနေ့စဉ်နေထိုင်မှုဘဝထဲမှာမရှိမဖြစ်ပါ။ဆေးပင်လိပ်ကိုမိညိအေးအေးဆေးထိုင်ပြီးကော်ဖီတစ်ခွက်နဲ့နေ့တစ်နေ့ကိုကြော်ဖြတ်ကြည့်လိုက်ပါကျူးဘားနဲ့အမေရိကန်ကြားဆက်ဆံရေးသစ်တရစတင်လိုက်တာနဲ့အတူယဉ်ကျေးမှုစီးပွားရေးကုလူဆက်ဆံမှုတွေလည်းလစ်တဲဟာဗာနာနဲ့ကျူးဘားကြားပိုကျပြန့်လာမှာကိုမျှော်လင့်နေကြပါရခင်ဗျာကမ္ဘာတလောမှာနှစ်စဉ်ကလေးငယ်ဘလောက်စွန့်ပစ်ခံရသလဲဆိုတာဘယ်သူမှမသိနိုင်ပါဘူးကလေးငယ်တွေကိုစွန့်ပစ်မှုတွေဟာနိုင်ငံအတော်များများမှာတရားမဝင်ကိစ္စဖြစ်တာကြောင့်အရေးအတွက်ကိုအတိအကျသိနိုင်ဖို့ခက်ခဲသလိုကလေးမလို့ခြင်းတဲ့သူတွေရဲ့ဒီလူမသိသူမသိစွန့်ပစ်မှုတွေကြောင့်ကလေးငယ်တွေသေဆုံးကြရတာလည်းရှိနေတာပါဒီအတွက်လဲမွေးကင်းစကလေးငယ်တွေကိုအနေနဲ့မရှိအောင်စွန့်ပစ်နိုင်မဲ့အစစ်အစစ်တစ်ခုနဲ့ကူညီနိုင်မှုကြိုးစားလာနေကြပါတယ်။အမေရိကန်ပြည်ထောင်စုမှာစွန့်ပစ်ခံကလေးငယ်တွေကိုလက်ခံမဲ့အစီအစဉ်စတင်လိုက်တဲ့အိန္ဒိယနာပြည်နယ်ဝူဒ်ဘန်ကနေ VOA သတင်းတောက်အေရီကာဆဲလက်စ်ပေးပို့ထားတဲ့သတင်းဆောင်ပါကိုတော့ပတ်သက်ကြီးထိုက်ကတင်ပြပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်အင်ဒီယားနာပိုလစ်စပန်းချန်တွင်2014ခုနှစ်ရဲ့ဒီဇင်ဘာနှစ်ကုန်ပိုင်းခိုက်ခိုက်တုံအောင်အေးချမ်းနေတဲ့နေ့တနေ့နှင်းတော်ထဲမှာမွေးကင်းစမိန်းကလေးငယ်တဦးကိုတွေ့ခဲ့ရပါတယ်။ဆွန့်ပစ်ခံရလို့တည်ဆုံးသူကလေးငယ်တွေကိုတချို့ပေးသူလင်ဒါဇန်နကိုကတော့ဒီကလေးမလေးကိုအမေလီယာဂရိစ်ဟော့ပ်လို့နာမည်ပေးခဲ့ပါတယ်။ Fat mother maybe an under resourced ချို့ချို့တဲ့တဲ့နဲ့စိတ်သက်ကြရင်ကြပြီးတော့အရန်ကြောက်ရွံ့နေတဲ့မိခင်တယောက်အနေနဲ့နောက်ထပ်နှစ်မိုင်လောက်သာဆက်ပြီးတော့လမ်းလျှောက်လာခဲ့မယ်ဆိုရင်ကလေးကိုဘေးရန်နေရမရှိဘဲနဲ့ဆွန့်ပစ်ခဲ့နိုင်ပါတယ်ရှင်။အမေလီယာကိုတွေ့ခဲ့ရတဲ့နေရာနဲ့တိတ်မဝေးတဲ့နေရာမှာကလေးတွေကိုစွန့်ပစ်နိုင်တဲ့နေရာတစ်ခုရှိနေခဲ့တာကြောင့်ပါ2008ခုနှစ်ကစလို့အမေရိကန်ပြည်ထောင်စုတဝန်းမှာအသက်45ရက်နဲ့
တီးထန်ခဲ့တဲ့မွေးကင်းစာကလေးငယ်တွေကိုအရေးပေါ်ချမ်းမာရေးစောင့်ရှောက်ပေးသူတွေထံအရေးယူခံရမယ့်အရေးစိုးရိမ်စရာမလိုပဲစွန့်ပစ်ပေးအပ်နိုင်တဲ့ဥပဒေရှိခဲ့ပြီးဖြစ်ပါတယ်။ဒီကြားထဲကပဲနှစ်စဉ်ဆိုသလိုကလေးငယ်150လောက်ဟာချောင်းနေမြောင်းနေပြီးလမ်းဘေးနဲ့အမိုက်ပုံးနေတဲ့စွန့်ပစ်ခံရဆဲဖြစ်ပါတယ်။မွေးကင်းစာကလေးငယ်ဘဝကစွန့်ပစ်ခံခဲ့ရပြီးအခုမိသားသမားနဲ့ဆင်းမှုအဖြစ်အလုပ်လုပ်ကိုင်နေသူမော်နီကာကယ်စီကတော့စွန့်ပစ်ခံမွေးကင်းစာကလေးငယ်တွေအတွက်တခုခုလုပ်မယ်လို့စိတ်ကူးရခဲ့ပါတယ်။ It was for mothers who didn't want to be identified. ကိုဘသူလဲဆိုတာကိုမပြောချင်မသိချင်တဲ့မအေတွေအတွက်စီစဉ်ထားတာပါ။အမေရိကန်ပြည်ထောင်စုအတွင်းမှာကလေးငယ်တွေဘေးကင်းကင်းခိုလုံနိုင်မဲ့နေရာလေးတွေဖန်တီးထားတဲ့ Safe Heaven Baby Bouncer Street တီထောင်နာမှာတော့ကယ်စီရဲ့အတွက်အချိန်သိပ်မယူလိုက်ရပါဘူး။မွေးကင်းစာကလေးလေးကိုအပူချိန်ချင်းညှိပေးထားတဲ့အထူးတစ်တာလေးတွေကိုထည့်လိုက်တာနဲ့အချက်ပြမီးလေးလင်းလာပြီးအချက်ပေးတံလည်းထွက်ပေါ်လာတာမို့တမိနဲ့အတွင်မှာပဲရေးပေါ်ဆောင်ရှောက်ပေးမဲ့သူတွေသိရှိသွားအောင်ဖန်တီးထားတာဖြစ်ပါတယ်။ပထမဆုံးသောဆွန့်ပစ်ကလေးငယ်တွေအတွက်တစ်တာငယ်လေးတွေကိုတော့ပြီးခဲ့တဲ့ AB လကပဲကယ်စီတာဝန်ထမ်းဆောင်ရာမိသက်ဌာနမှာတက်ဆင်ခဲ့ပါတယ် Our goal is 10% of these babies that are being abandoned. ကျမတို့ရည်မှန်းချက်ကတော့စွန့်ပစ်ခံကလေးငယ်တွေရဲ့တစ်ဆယ်ရာခိုင်နှုန်းလောက်ကိုကယ်ဆယ်နိုင်ဖို့ပါတနည်းကြရင်တော့အားလုံးကိုကယ်ဆယ်နိုင်မယ်လို့မျှော်လင့်ပါတယ်စွန့်ပစ်ကလေးငယ်တွေကိုလက်ခံတဲ့တစ်တာလေးတွေကကလေးမာလီအီမီလီယာရဲ့အသက်ကိုကယ်တင်ဖို့ကတော့အချိန်သိမ့်နှောင်းခဲ့ရပါပြီဒါပေမဲ့သူမကြောင့်ပဲဒီအစီအစဉ်လေးကိုလှုပ်ဖြစ်ခဲ့ကြတာပါပြီးတော့တည်ဆုံးခဲ့ပြီဖြစ်တဲ့အီမီလီယာရဲ့ချီယာလေးကိုတော့အဖွဲ့ရဲ့အမှတ်တံဆိပ်အဖြစ်အသုံးပြုထားကြပါတယ်ရှင်။ဒီသတင်းမဲ့တဲ့အားကစားသတင်းတွေမှာတော့20ရာစုရဲ့အထင်ရှားဆုံးလက်ဝှေ့သမားကြီးမိုဟာမက်အလီဟာအမေရိကန်ပြည်ထောင်စု Phoenix မြို့မှာဇွန်လ3ရက်နေ့တုန်းကကွယ်လွန်သွားခဲ့ပါပြီ။ကမ္ဘာ Heavyweight နဲ့ Olympic Champion ဟာမိုဟာမက်အလီကွယ်လွန်သွားတဲ့အပေါ်မှာတုံ့ပြန်သံတွေနဲ့အတူဒီ Champion တစ်တွေထွက်လာတဲ့ပြင်သစ် Open Tennis ပြိုင်ပွဲအကြောင်းတွေကိုတော့အခုအပတ်ရဲ့အားကစားခန္ဓာမှာကိုရန်တိုင်းကတင်ပြပေးထားပါတယ်ရှင်။ကမ္ဘာလက်ဝှေ့လောကမှာထင်ရှားကြော်ကြားဆုံးလက်ဝှေ့သမားကြီးမိုဟာမက်အလီကွယ်လွန်သွားခဲ့ပါပြီ။ကမ္ဘာ Heavyweight Champion ဟောင်းမိုဟာမက်အလီဟာအသက်ရှူလမ်းကြောင်းဆိုင်ရာယောဂဝေဒနာနဲ့ American ပြည်ထောင်စု Arizona ပြည်နယ် Phoenix မြို့မှာတောက်ကြနေညကကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ Shortly after I arrived it became clear in discussions with Lonnie Ali and with his doctors that his condition was ကျွန်တော် Phoenix ကိုရောက်ပြီးသိမှကြားခဲ့မှာပဲဆရာဝန်တွေနဲ့လူနေအလီတို့ဆွေးနွေးတာကနေသိလိုက်ရတာကတော့သူ့အခြေအနေကပြန်ကောင်းမလာနိုင်တော့ဘူးဆိုတာပါပဲဒါကိုသိသိချင်းပဲမိသားစုဝင်အားလုံးကိုခေါ်လိုက်ပါတယ် Phoenix မြို့ဒေသစံတော်ချိန်ကြာသပတေးနေ့ည9:10မိနစ်မှာကွယ်လွန်သွားတာပါသူ့ရဲ့ခန္ဓာကိုယ်တွင်အင်္ဂါတွေအောက်ဆီဂျင်ပြတ်ပြီးတော့အလုံးမလုံးနိုင်မဲနဲ့ကွယ်လွန်သွားတာပါမိုဟာမက်အလီဟာခြေတွေလက်တွေတုံတဲ့အုံနောက်နဲ့အောင်သောဆာယာယောဂတစ်မျိုးဖြစ်တဲ့ပကင်စင်ယောဂါကိုလည်းနှပေါင်းများစွာခံစားခဲ့ရတာပါ။နိုင်ခန္ဓာကိုယ်တော်သူ့ရဲ့ဇာတိမျိုးဖြစ်တဲ့ Kentucky ပြည်နယ် Louisville မြို့မှာကျင်းပသွားမှာဖြစ်ပြီးတော့အလီကိုချစ်ခင်တဲ့ဘသူမဆိုတက်ရောက်နိုင်တယ်လို့မိသားစုဝင်တွေကပြောပါတယ်။ American သမ္မတဘရက်အိုဘားမားကတော့မိုဟာမက်အလီဟာကမ္ဘာကြီးကိုခိုင်လုံနိုင်ခဲ့သူဖြစ်တယ်ဆိုပြီးတော့သူ့ရဲ့ဆွေးနွေးဆွေးနွေးကလည်းပြောလိုက်ပါတယ်။သမ္မတဟောင်းဘယ်ကလင်တန်ကလည်းမိုဟာမက်အလီဟာကမ္ဘာကျော်လက်ဝှေ့သမားဆိုတာကိုပို့ပြီးတော့ကြီးမြတ်တဲ့ပုံစံတစ်ယောက်ဖြစ်တယ်လို့ပြောလိုက်ပါတယ်။မိုဟာမက်အလီကွယ်လွန်သွားခဲ့တဲ့ပုံမှာလက်ဝှေ့လောကသားတွေရဲ့လူမြန်တန်းတွေကိုလည်းနားဆင်ကြည့်အောင်ပါသူကျွန်တော်တို့အငြင်းသတိရနေမှာပါလက်ဝှေ့လောကအတွက်ဝန်ထဲဆရာကောင်းတဲ့နေ့တစ်နေ့ဖြစ်တယ်လို့ကဘာကြီးတွေ့လဲအလားတူပါပဲသူရဲ့အောင်မြင်မှုတွေကိုအငြင်းသတိရသွားမှာပါကျွန်တော်လက်ဝှေ့ထိုးခဲ့တာသူ့ကြောင့်ပါလက်ဝှေ့လောကမှာနေမဟုတ်ပဲလူတွေကိုအကူအညီပေးခဲ့တာတွေအတွက်ကျွန်တော်အငြင်းသတိရနေမှာပါright ali ha ganawin lu da ba kaba tawan ga lu tan maw mya soa atwet le san pya pauk ko ba a ga za atwet yo lat wi atwet ba tu ga tacha tu re the a mya ji lou pe ge ba mohammad ali ha 1960 khu ne yaw ma olympic pyan pwe ye light heavyweight pyan pwe ma shwe de say ya ge bi de naw kaba heavyweight champion su ko 1964 ma patama so chein ya ba da mae american ye sit mu ma tan ma ni ya u bi ko lai na bu nyin san mi lo vietnam sit ko san chein ge da jaw လဝဲထိုးခွင့် license ရုပ်သိမ်းခံခဲ့ရပါတယ်1980မှာ American တရားရုံးချုပ်ကသူ့ကိုပြစ်ဒဏ်ချမှတ်ထားတာကိုပြန်ရုပ်သိမ်းပြီးတဲ့နောက်သူဟာ Heavyweight Champion နဲ့ပြန်ပြန်ဖြစ်ခဲ့ပြီးတော့ကမ္ဘာ Heavyweight Champion စုကိုစုစုပေါင်း3ချိန်ရခဲ့တာပါလဝဲသက်တမ်းတစ်လျှောက်စုစုပေါင်း62ပွဲထိုးသက်ခဲ့တာမှာ56ပွဲအနိုင်ရပြီးတော့1981ခုနှစ်မှာလဝဲထိုးတာကနေအနိုင်ယူခဲ့တာဖြစ်ပါတယ်ပြင်သစ် Open Tennis ပြိုင်ပွဲမှာတော့အခုနှစ်မှာ Champion တစ်တွေထွက်လာပါတယ်
ယူဇာတူဂျန်ဖိုင်နယ်မှာတခါမှဘူးမဆွဲဘူးသေးတဲ့ကမ္ဘာအဆင့်တက်နိုဗာက်ဂျိုကိုဗစ်နဲ့အဆင့်နဲ့အန်ဒီမာရီတို့တနင်္ဂနွေနေ့ကဘူးလူခဲ့ကြပြီးတော့ဂျိုကိုဗစ်က36 67 62 64နဲ့၃ပွဲတစ်ပွဲနဲ့အနိုင်ရပြီးတော့ပြင်သစ် Open Champion ဖြစ်သွားပါတယ်ပထမပွဲမှာအန်ဒီမော်ရီကနိုင်ခဲ့ပေမဲ့နောက်ပိုင်းမှာဂျိုကိုဗစ်ကအရှိန်ရလာပြီးတော့မာရီယက်ဆာဗစ်အတော်များများကိုအနိုင်ရပြီးတော့သုံးပွဲစတိုက်အနိုင်ရပြီးပြင်သစ် Open ကိုပထမဆုံးအကြိမ်ဘူးဆွဲသွားတာပါပြင်သစ် Open ကိုနိုင်လိုက်တဲ့အတွက်သူဟာ Grand Slam ပြိုင်ပွဲ၄ခုစလုံးကိုအနိုင်ရမှုတဲ့ကစားသမားဖြစ်လာပြီးတော့ဒါဟာသူ့အတွက်တော့12ကြိမ်မြောက် Grand Slam ချန်ပီယံဆုလည်းဖြစ်ပါတယ်မျိုးသားတင်းနစ်ကစားသမားတွေထဲမှာ Novak Djokovic အပါအဝင်ကစားသမား၈ယောက်ကပဲ Career Grand Slam လို့ခေါ်တဲ့ Grand Slam ဆုပလာအားလုံးကိုနိုင်ရပူထားတာဖြစ်ပါတယ်ခင်ဗျာမြို့သမီးတူချင်းဖိုင်နယ်မှာတော့ကမ္ဘာအဆင့်တဲ့ Serena Williams နဲ့ပြည်နိုင်ငံကကမ္ဘာအဆင့်လေးကဘီညာမဂူရူဇော်တို့တွေ့ကြတာပါဘုဇဘိုရေပန်းစားတာက Grand Slam Champion ခုကို22ကြိမ်ကြာထားတဲ့နာမည်ကြီး Serena Williams ပါပထမပွဲမှာ5-4နဲ့ရှေ့ကနေဦးဆောင်ခဲ့ပေမဲ့မဂူရူဇော်ကအဲ့ပွဲမှာ9-5နဲ့နိုင်လိုက်သလိုဒုတိယပွဲမှာလည်းမဂူရူဇော်ကပဲ6-4နဲ့နိုင်ပြီးတော့နောက်ဆုံးမှာမဂူရူဇော်ကပြင်သစ် Open Champion ဖြစ်သွားပါတယ်ဒါဟာမူဂူရူဇာအတွက်တော့ပထမဆုံး Grand Slam ဆုပလာလည်းဖြစ်ပါတယ်ဟုတ်ပါတယ် Wimbledon ပွဲမှာကျွန်မရှုံးထားတာကစိတ်ထဲမှာရှိနေပြီးအခုတစ်ခေါက်ထပ်ပြီးတော့အဲ့ဒီလိုမဖြစ်ချင်ပါဘူးဒါကြောင့်အခုလိုကမ္ဘာအဆင့်တက်ကစားသမားကို Final မှာနိုင်လိုက်ရတာအရန်ကောင်းပါတယ်မဂူရူဇာဟာဒီပွဲနိုင်လိုက်တဲ့အတွက်မနစ်ကဝင်ဘောဒန်ဖိုင်နယ်မှာဆရီနာဝီလျံကိုရှုံးထားတဲ့ရှုံးချေကိုပြန်ဆက်နိုင်လိုက်တာဖြစ်သလိုအရန်ဇိုဆန်ချက်ဗီတော်ရီယိုနောက်ပိုင်းပြင်သစ်အိုပန်ကိုပထမဆုံးပိုဆွဲတဲ့စပိန်နိုင်ငံသူလည်းဖြစ်လာပါမယ်ခင်ဗျာဒီနေ့ဒီအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်နိုင်ငံခြားရေးဝန်ကြီးအောက် Hillary Clinton ဟာအမေရိကန်ရဲ့အဓိကပါတီကြီးတစ်ခုဖြစ်တဲ့ Democratic Party ကိုစားပြုပထမဆုံးအမျိုးသမီးသမ္မတလောင်းတစ်ယောက်ဖြစ်အင်္ဂါနေ့ကကြေကျော်လိုက်နိုင်ပါပြီ။ဒီအင်္ဂါနေ့ရုံးကကျင်းပခဲ့တဲ့သမ္မတလောင်းအကျိုးရွေးပွဲမှာသူရဲ့ပြိုင်ဘက် Vermont ပြည်နယ်ထက်လွတ်တော်မဲ့ Bernie Sanders ကမြောက်ဒါကိုတာနဲ့ Montana ပြည်နယ်မှာအနိုင်ရပြီနဲ့တောင်ဒါကိုတာ New Mexico နဲ့ New Jersey ပြည်နယ်မှာတော့ Mrs. Clinton အနိုင်ရတာပါ။အမေရိကန်ရဲ့အကြီးဆုံးပြည်နယ်ဖြစ်တဲ့ကယ်လီဖိုးနီးယားမှာလည်း Mrs. Clinton ပဲအနိုင်ရပြီးတော့ပြည်နယ်ကိုယ်စားလှယ်455ဦးတည်းကအများစုရဲ့ထောက်ခံမှုရခဲ့တာပါရှင်။အမေရိကန်သမ္မတ Barack Obama နဲ့အိန္ဒိယဝန်ကြီးချုပ် Narendra Modi တို့အင်္ဂါနေ့ရုံးကသမ္မတအိမ်ပြီးတော့မှတွေ့ဆုံခဲ့ကြပြီးတဲ့နောက်ပြုလုပ်တဲ့ပူးတဲ့သတင်းစာရှင်းလင်းပွဲမှာသမ္မတ Obama ကရာသီဥတုဖောက်ပြန်မှုတွေကိုရပ်တန့်နိုင်အောင်နှစ်နိုင်ငံပူးပေါင်းလှုပ်ဆောင်သွားမယ့်အကြောင်းနဲ့ဒီနေ့အစောပိုင်းတုန်းကပါရီမြို့မှာသမိုင်းဝင်ရာသီဥတုပြောင်းလဲခြင်းဆိုင်ရာသဘောတူညီချက်ရယူနိုင်ခဲ့တာနဲ့ပတ်သက်လို့မှတ်ချက်ပေးပြောသွားခဲ့ပါတယ်။ပါရီသဘောတူညီချက်ကိုဘယ်လိုအမြန်ဆုံးအကောင့်ထဲဖော်နိုင်မလဲဆိုတာကိုဆွေးနွေးခဲ့ကြတယ်လို့သမ္မတဥဘာမားကပြောပါတယ်။မစ္စတာမော်ဒီကလည်းဒီသူတို့နှစ်ဦးစလုံးဟာရာသီဥတုဖောက်ပြန်မှုတွေကိုရပ်တန့်နိုင်အောင်အတူလက်တွဲလှုပ်ဆောင်သွားမယ့်အကြောင်းပြောဆိုခဲ့ပါတယ်ရှင်။တရုတ်နိုင်ငံရဲ့လေပိုင်တဲ့ထဲမှာအမေရိကန်ထောက်လိုင်းရေးလေယာဉ်တွေပြန့်သန်းတာတွေမလုပ်ဖို့တရုတ်နိုင်ငံကထပ်မံသတိပေးလိုက်ပါတယ်။အာရှတရုတ်ပင်လယ်ပြင်ထဲကဒီနိုင်ငံတကာလေပိုင်တဲ့အတွင်းပြန့်သန်းနေတဲ့အမေရိကန်ထောက်လိုင်းရေးလေယာဉ်တစ်စင်းကိုတရုတ်တိုက်လေယာဉ်တစ်စင်းကအန္တရာယ်ရှိလောက်တဲ့အထိအနီးကပ်ပြန့်သန်းခဲ့တယ်လို့အမေရိကန်ကာကွယ်ရေးအရာရှိတွေကပြောဆိုခဲ့အပြီးမှာပဲဒီတရုတ်နိုင်ငံသားရေးဝန်ကြီးဌာနကလည်းတုံ့ပြန်ပြောဆိုလိုက်ကြပါအမေရိကန်ကတော့ဒီတရုတ်နိုင်ငံဟာတောင်တရုတ်ပင်လယ်အတွင်းကလူလုံကျွန်းတွေပေါ်မှာစီးရီးတိုးချဲ့နေတယ်လို့ဆွဆွဲထားပြီးတရုတ်ဘက်ကလည်းဒီအာရှတိုက်မှာအမေရိကန်ရေတပ်တွေခင်းလှဲတာစီးရီးလက်ကျင့်နာတွေကိုဝေဖန်နေတာဖြစ်ပါရဲ့ရှင်။ပြည်ပခရိရင်ဆိုင်နေရတဲ့ဆီးရီးယားသမ္မတဘက်ရှာယယ်အာဆက်ကဆီးရီးယားနိုင်ငံရဲ့အချက်ဖက်ဝါဒစက်ကြီးစစ်ပွဲကိုဆက်လက်ဆင်နွှဲသွားမယ်လို့အင်္ဂါနေ့တုန်းကလွှတ်တော်အမတ်တွေကိုပြောကြားတဲ့မိကွန်းမှာခရီးပြူပြောခဲ့ပါရယ်။အကြံပေးလှုပ်ရှားမှုတွေကိုအမြင့်ပြတ်မချေမုံနိုင်သရွေဂန္ဒီတာသူထွက်သားယူပြိပတ်ခရီအဆုံးသတ်မှာမဟုတ်ဘူးလို့မစ္စတာအဆက်ကပြောပါတယ်။ဒါပေမဲ့အမေရိကန်နိုင်ငံရဲ့ဌာနပြောခွင့်ရမာ့ခ်ထွန်နာကတော့အဆက်ရဲ့မိန့်ခွန်းကိုအယုံကြည်မရှိသလိုဆီးရီးယားနိုင်ငံမှာဒီကနေ့ဖြစ်ပျက်နေတဲ့အခြေအနေတွေဟာအဆက်အစိုးရကြောင့်ဖြစ်တယ်လို့ပြစ်တင်ပြောဆိုထားပါတယ်ရှင်။ဒီကနေ့ညနေအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်။VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လဲချမ်းမြေကြပါစေရှင်။